မြန်မာတော်ဗီယူစင်းလေးကိုတင်ဆက်ပေးနေပါတယ်ခုတစ်ခါမှာတော့ကမ္ဘာပေါ်မှာခေတ်ဆက်နေရတဲ့ထင်ပေါ်ကြကြသည်တွေနဲ့ညပညာရှင်တွေတင်ဆက်ပေးကြပါတယ်မိသနာကြောကပြပြပေးပါလိမ့်မယ်ရှင် American guitar ajomo Taylor Swift ye sejam yaw de dabya midnight ka autobala 22 ye ni ka thwet lite pyo tadin ship pat atwin ma be dagwa long we yu mu dabya tan 60 pamana ne nyin mya de anitha ko yauk shi ke de lo universal music group ka december la kon bain ka chin nyaw ma de ai the ma pathama u song tadin pat ma de dabya che yi tan kwe jaw 1.6 tan yauk cha ka ya da jaw Taylor Swift ka pathama u song thwet thwet chin pathama song tadin pat atwin yauk cha ya mu paw tan tan jaw de data pya 5 jet thwet nai ne pathama u song asu ro le phit twa ba de သူရဲ့ဒေးတပြားတက်က2015ခုနှစ်နောက်ပိုင်းမှာတကယ်တပြားချက်ရည်ဆိုလိုတာကတော့ online ကရောင်းချမှုကိုထဲမတွက်ဖက်နဲ့တပြားအချက်ရည်တက်ဝယ်ယူမှုပေါင်းအချက်တသန်းကျော်ရောင်းချရတဲ့ပထမဆုံးတပြားလည်းဖြစ်ပါတယ်အခုဆိုရင် midnight သကောင်ရဲ့ညများဒေးတပြားကသူရဲ့အမှုပညာတက်တဲ့တစ်ချောင်းမှာအမြဲဆုံးရောင်းရတဲ့အယောင်ကောင်းဆုံးဒေးတပြားဖြစ်သွားတာပါအော်တိုဘာလာကောင်အားဆိုရင် American Billboard Hot ဖြစ်ဆုံးတေးတပြားစင်မှာပထမအကောင်ဆုံးတေးဆယ်ဖို့နေရာအကုန်လုံးကိုသူ့ရဲ့တချင်းတွေနဲ့နေရာယူထားနိုင်တဲ့ပထမအဦးဆုံးအမှုပညာရှင်ဖြစ်လဲသမိုင်းဝင်သွားခဲ့ပါတယ်2021 September ကတော့ Rapper Drake ကထိတ်ဆုံးနေရာ6နေရာလုံးကိုယူထားနိုင်ခဲ့တာပါအခုသူ့ရဲ့ Taylor Swift တေးတပြား Midnight ကထွက်တဲ့အော်တိုဘာလာ21ရက်နေ့မှာပဲ Spotify Online Guitar Live ပေါ်မှာလည်းဒီနေ့နဲ့နားထောင်မှုအများဆုံးဖြစ်ခဲ့ပြီးတော့Taylor Swift ကလည်း Spotify ရဲ့ရာဇဝင်မှာတနေ့တည်းနဲ့တချင်းနားထောင်မှုအများဆုံးရတဲ့အဆိုတော်ဖြစ်တဲ့စံချိန်တင်သွားပါတယ်။ February 6ရက်နေ့2023ခုနှစ်မှာကျင်းပမဲ့65ကြိမ်မြောက် Grammy Guitar ဆုပေးပွဲမှာလည်း Grammy ဆု၄ဆုတွေတစ်ကြိုရွေးခန့်ထားရတာပါ။သူက Grammy ဆု7ဆုလည်းရထားပြီးပါပြီ။ Taylor Swift ရဲ့ Guitar ဖျော်ဖြေပွဲအတွက်လက်မှတ်ရောင်းချတဲ့နေရာမှာလေလူတွေ online ကနေတပြိုင်တည်းလူဝယ်ကြလို့လက်မှတ်ရောင်းတဲ့ website မနိုင်မနဲ့ပြက်သွားတဲ့အထိဖြစ်ခဲ့ရပါတယ်။သူ့ပွဲတွေကိုကြည့်ဖို့အတွက်အခုဆိုရင်လူ2တန်းခွဲနီးပါးလက်မှတ်ကြိုဝယ်ထားနိုင်ခဲ့ပါတယ်။ Taylor Swift ရဲ့ American ပြည်ထောင်စုတလွှားလှည့်သွားမဲ့ Swift's Era ဖျော်ဖြေရေးခီးစဉ်ကိုတော့မလ18ရက်နေ့မှာ Arizona ပြည်နယ် Glendale မြို့မှာစတင်မှာဖြစ်ပြီးတော့အောက်တိုဘာအစပိုင်းမှာတော့ Los Angeles ပွဲနဲ့အဆုံးသတ်မှာဖြစ်ပါတယ်။ကနေဒါကပေါ့ပ်ဆိုတော့ဂျက်ဆင်ဘီဘာကတော့သူ့ရဲ့တချင်းတွေရဲ့မိုဘိုင်းဝင်ကိုဒေါ်လာ100,000နဲ့ရောင်းချဖို့ဈေးဆိုင်နေပါတယ်။ Hypnosis Songs Capital ကဝယ်ယူမှာဖြစ်ပြီးတော့သူ့ရဲ့ထုတ်လုပ်ထားပြီးသားနဲ့အပန်းသွင်းပြီးသားဒေတာပြားတွေပါဝင်မှာပါ။ဒီတော့သူ့ရဲ့တချင်းတွေကအွန်လိုင်းကနေထုတ်လွှင့်တဲ့အခါမှာရတဲ့ဝင်ငွေကိုအဲ့ကုမ္ပဏီကရရှိမှာပါ။ရုပ်ရှင်တို့ကြော်ညာတို့မှတောင်းရင်လည်းသူတို့ပဲရမှာဖြစ်ပါတယ်။ဆိုတော့ Justin Bieber ကအသက်13နှစ်အရွယ်မှာပဲ Baby ဆိုတဲ့တခြင်းနဲ့ online ကနေအောင်မြင်လာတာဖြစ်ပါတယ်။